ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တားလေးကိုမင်းသားတင်လိုက်လို့ခေမုံဖြစ်သူကကျေးဇူးတင်ခံနေရတဲ့ပိုးကျပြုခင်အကြောင်းလေးပဲဖြစ်ပါလိမ့်ရှင်။ပရိသတ်ကြီးပိုးကျပြုခင်ကတော့ပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ပရိသတ်တွေရဲ့အချစ်တော်မင်းသမီးချောင်းလေးတစ်ယောက်ပဲဖြစ်ပါတယ်။ချစ်စရာကောင်းလာတဲ့ရုပ်ရည်အပြင်တယောက်ဆောင်ဆွမ်းရည်ကောင်းလေးပြည့်ဝလွမ်းလာကြောင်းပရိသတ်တွေများစွာကိုပိုင်ဆိုင်ထားတဲ့သူတယောက်ပါ။မင်းသမီးချောင်းလေးပိုးချပြုခင်ကတော့ဇလန်းထွဲ့တွေရှိုက်ကူရင်းနဲ့ပရိသတ်ရဲ့အာပိမှုကိုအပြည့်ရရှိထားတဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်။ပိုးချပြုခင်ကတော့မကြသေးခင်အချိန်ကမင်္ဂလာပွဲကျင်းပသွားခဲ့တာကြောင့်ပရိသတ်တွေလည်းသိရှိပြီးသားဖြစ်မှာပါနော်။ပရိသတ်တွေကအပြည့်အထံဝေဖန်ပေမဲ့လည်းအပြုံးမပြတ်ပဲမင်္ဂလာဆောင်နိုင်တဲ့မင်းသမီးလည်းဖြစ်ပါတယ်။မကြသေးခင်ကမှလူမှုကွန်ရက်မှာသူမရဲ့ခင်မိုးမိသားစုနဲ့အစဉ်ပြင်းနေတဲ့ပုံရိပ်တွေကိုခြားပြလာတာတွေ့ရပါတယ်။ကလေးတွေနဲ့ပါအစဉ်ပြင်းနေလို့ပရိသတ်တွေကပါသူတို့အတွက်ဝမ်းသာပေးပြီးတော့ခင်မိုးဖြစ်သူရဲ့နောက်ကြောင်ကြောင့်ပိုးချပြုခင်ရဲ့မင်္ဂလာတင်လေးကပရိသတ်ကြီးတွေကြားမှာတတော်လေးကိုဟော့ဖြစ်ပြီးတော့လက်ရှိအချိန်ထိနဲ့သူတို့မိသားစုရဲ့တင်တွေကိုပရိသတ်တွေကစောင့်ကြည့်နေခဲ့ကြပါတယ်။ဒီကနေ့မှလည်းပိုးချပြုခင်ဟာသူတို့ရဲ့ရတနာ PK ထွန်းဆိုင်ရဲ့ကြော်ညာအတွက်ဆင်လုံးဝတီထက်နဲ့သူတို့ရဲ့သားကြီးဖြစ်တဲ့ကိုဖုံးကိုနဲ့တမီးနှယောက်ကိုဆိုင်အတွက်တင်ရလိုက်တာပဲဖြစ်ပါတယ်။အဒီဗီဒီယိုလေးကိုကြည့်ပြီးတော့ကိုထွန်းက PT ဖြစ်တဲ့မိမကြီးကျေးဇူးပါဆိုပြီးတော့တင်လာတာပဲဖြစ်ပါတယ်ပရိသတ်တွေအားလုံးကအမှုပညာသတင်းလေးတွေကိုသိကျင်နေဆိုရင်တော့ကျမတို့ channel လေးကို like and subscribe လေးနှိပ်ပေးသွားပါအောင်ရှင်အားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်